လူငယ်ခေတ်သတင်းဌာနရဲ့ညနေခင်းသတင်းအစီအစဉ်ကနေကြိုဆိုပါရစေ။ဒီကနေ့ရထူးခြားတဲ့သတင်းတွေနဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။ဒီကနေ့အတွက်ထူးခြားတဲ့သတင်းကောင်းစင်တွေကတော့ဒီမော့ဆိုတိုက်ပွဲတွေအတွင်းစစ်တပ်ထံကနေတနက်အလက်20ကျော်သိမ်းမိတယ်ဆိုတဲ့သတင်း၊ဂျာတက်ရဲစခန်းကိုတော်လိုင်းတက်တဲ့ drone နဲ့ဘုံ6လုံးကျဲပြီးတိုက်ခိုက်ခဲ့တယ်ဆိုတဲ့သတင်း SpaceX ရဲ့သမိုင်းဝင်ဒုံးကျည်ကိုစမ်းသပ်ပစ်လို့ခဲ့ပေမဲ့ပြန်တန်းနေစဉ်ပြတ်ကျခဲ့တယ်ဆိုတဲ့သတင်းစီရော်နယ်ဒိုအပါအဝင်ကဘာကျော်ရဲ့ Twitter အကောင့်နဲ့ Blue Bash အဖြုတ်ခံရဆိုတဲ့သတင်းသခိုင်းနက်ကပြည်သူတွေဆီယနာရှင်ဆန့်ကျင်ကြီးတက်ဆန္ဒပြရဲဆိုတဲ့သတင်းတွေကိုကြည့်ရှုနိုင်မှာဖြစ်ပါတယ်ပရမအုံဆုံးသတင်းအနေနဲ့ကင်းအင်းပြည်နယ်ဒီမော့ဆိုအရှိတ်ချမ်းဒေါညေးခုရွာနာမှာစစ်ကောင်စီတပ်တွေနဲ့ကင်းအင်းပူးပေါင်းတပ်တွေကြား April 16ရက်နေ့ကနေ18ရက်နေ့အထိတိုက်ပွဲတွေအတွင်းမှာစစ်ကောင်စီတပ်ထံကနေတနက်22လက်60မီလီမီတာစေပြောင်းတက်လက်နဲ့ RPG-7 တက်လက်တို့ကိုသိမ်းမိကြောင်း KNDF တပ်ဖွဲ့ကဒီကနေ့မှသတင်းထုတ်ပြန်ပါတယ်။သုံးနေတာတီတွေ့တိုက်ပွဲတွေအတွင်းစစ်ကောင်စီဘက်ကအယောက်40ကျော်သေပြီးတော့ဒဏ်ရာပြင်းထန်ရရှိသူတွေများပြားတယ်လို့လည်းဆိုပါတယ်။တိုက်ပွဲတွေအတွင်းစစ်ကောင်စီဘက်ကလက်နက်ကြီးပစ်ကူတွေအပြင်လေကြောင်းပစ်ကူတွေနဲ့ဒီကနေ့အထိနေ့စဉ် Jet Fighter 3စီးနဲ့ပစ်ခတ်မှုတွေလုပ်ခဲ့တယ်လို့လည်း KNDF တပ်ဖွဲ့ကသတင်းထုတ်ပြန်ထားပါတယ်။စကိုင်းတိုင်းစားလင်းကြီးနေကစစ်ကောင်စီလောက်ခံကြတဲ့ရဲစခန်းကို April 18ရက်နေ့မှာ drone နဲ့ပုံကျဲတိုက်ခိုက်မှုတွေလုပ်ခဲ့တယ်လို့ Young Special PDF တပ်ဖွဲ့ထံကသတင်းရရှိပါတယ်။ကြတဲ့ရဲစခန်းကိုစွန်ရဲစစ်စင်ရင်နေတော်လိုင်းတက်တီပူပေါင်းက drone နဲ့ပုံကျဲခဲ့တာလို့သိရပြီးတိုက်ခတ်မှုကြောင့်စစ်ကောင်စီတပ်သား9ယောက်ထက်မနည်းတေချောင်းထုတ်ပြန်ကြမှာပေါ်ပြထားပါတယ်။အီနာကဘုံသီး6လုံးချခဲ့တာပါစစ်ကောင်စီဘက်က9ဦးထက်မနည်းတေပြီးဒဏ်ရာရည်လည်းများတယ်။စစ်ကောင်စီဘက်ကလည်းလက်နက်ကြီးလက်နက်ငယ်တွေနဲ့ပြန်ပစ်ခဲ့တယ်လို့မြောင် Special PDF တပ်ဖွဲ့တာဝန်ရှိသူကလူငယ်ခေတ်ကိုပြောပါတယ်။ပြီးခဲ့တဲ့ April 16ရက်နေ့ကလည်းစစ်ကောင်စီတပ်တွေအခြေချထားတဲ့မြောင်ရဲစခန်းနဲ့မြောင်ထွေးဦးရုံးတွေကိုတော်လိုင်းမာမိတ်တပ်တွေက drone နဲ့ပုံကျဲတိုက်ခတ်မှုတွေလုပ်ခဲ့တယ်လို့လည်းထုတ်ပြန်ချက်တွေရသိရပါတယ်။အီလွန်မတ်စ်ရဲ့ SpaceX ကုမ္ပဏီကသူတို့ရဲ့ပထမအဆုံးဒုံးကျည်ကိုစမ်းသပ်ပစ်လွတ်ခဲ့ပေမဲ့ပြန်တန်းနေစမှာပြတ်ကျခဲ့ရပါတယ်။ယင်းပေါ်မှာလူတွေလိုက်ပါလာခြင်းတော့မရှိခဲ့ပါဘူး။အဲ့ဒီယင်းဟာ SpaceX အတွက်နှစ်များစွာရည်တည်မြုပ်နေပြီးစမ်းသပ်မှုပေါင်းများစွာလုဆောင်ခဲ့ကတိစောက်ခက်တဲ့ဒုံးကျည်တွေထဲမှာအရွယ်အစားအကြီးဆုံးနဲ့အင်အားအကြီးဆုံးလည်းဖြစ်ပါတယ်။ဒုံးကျည်က၄မိနစ်နီးပါးခန့်ဝင်ဟင်ထဲမှာရှိနေခဲ့ပြီးတော့ပင်မယင်ကနေခွဲထွက်နိုင်ခဲ့ပြီးတဲ့နောက်ထိုတင်မြှုပ်မဲထားခြင်းမရှိတဲ့ဆက်ချိုရင်မှုအလင်းအမြန်ဖြစ်လာခဲ့တယ်လို့ဆိုပါတယ်။အီလွန်မတ်စ်ကကုမ္ပဏီအနေနဲ့ Jet Fighter တွေကအများပြားတင်ယူခဲ့ရပြီးတော့လာမယ့်လအနည်းငယ်အတွင်းမှာထပ်မံစမ်းသပ်သွားမယ်လို့လည်းဆိုပါတယ် Follower ပေါင်း18တန်းကျော်ရှိတဲ့ Cristiano Ronaldo ရဲ့ Twitter လူမှုကွန်ရက်အကောင့်ဟာ Blue Badge ဖြုတ်ချခံခဲ့ရပါတယ် C Ronaldo က Twitter platform မှာ follower အများဆုံးအားကစားသမားဖြစ်ပြီးတော့တကဘာလုံးအနေနဲ့ဆိုရင်တော့နံပါတ်6နေရာမှာရှိနေခဲ့တာပါ C Ronaldo သားမကဘဲနဲ့ Donald Trump, Hillary Clinton, Beyoncé, Blackpink,ဒေရီကာကစတဲ့ကဘာကျော်ရဲ့ Twitter အကောင့်တွေမှာလည်း Blue Badge ဖြုတ်ချခံခဲ့ရပါတယ်။ Twitter ကို Elon Musk ဝယ်ပြီးနောက်မှာမူဝါဒတွေပြောင်းလဲခဲ့ပြီးတော့ Blue Mac အတွက်လစဉ်ချင်း10ဒေါ်လာကောက်ခံနေကြတာဖြစ်ကအခုဖြစ်စင်တဲ့ပတ်သက်ပြီးတော့တိတိကျကျပြောဆိုမှုတော့မရှိသေးပါဘူး။နေမင်းမတည်ငြိမ်မှုတွေကြားကနေစကိုင်းတိုင်းရမပင်မြောက်ချမ်းတပိတ်ရင်အားစုကပြည်သူတွေကဒီကနေ့မနက်မှာဆင်နာရှင်စန့်ကြီးကြီးတက်ဆန္ဒပြခဲ့ပါတယ်။အာရဒီစစ်ကောင်စီကစကိုင်းတိုင်းကိုစစ်တောင်းနေပြန်ကလေကြောင်းကနေပါပြစ်ခတ်တိုက်ခိုက်ပြီးပြည်သူနေနေရွာတွေကိုမိရှုဖျက်ဆီးနေပေမဲ့စကိုင်းတိုင်းကပြည်သူတွေရဲ့ဆင်နာရှင်ကိုနေ့စဉ်ကြီးတက်ဆန္ဒပြနေကြတာပါ။နောက်ဒီမှာလေလူငယ်ကစ်သတင်းဌာနကနေနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးမှာဖြစ်လို့စောင့်မျှော်ကြည့်ရှုနိုင်ပါတယ်ခင်ဗျာ။